မျိုးတရားလုံးတာလို့ကြပါကျွန်တော်အနေကမျှဝေပြလာဖို့အကောင့်က Microsoft မှာ ID ကတခုစားပဲလုပ်လို့ဆိုကိုမျှဝေပြလာဖို့ဖိုက်ပါတယ်ကျွန်တော်နဲ့အတူ live လေးလာကြည့်လိုက်ခဲ့ပါမယ်ကျွန်တော်ပထမဆုံးအနေနဲ့ကျွန်တော် search bar ကနေပြီးကျွန်တော် Microsoft က2010 cloud ကို double click လုပ်ပြီးကျွန်တော်ဖော်လိုက်ပါမယ်ပြီးကြကျွန်တော် home ထဲကနေပြီး home ထဲကနေပြီး blank document ကိုကျွန်တော် double click လုပ်ပြီးဖော်လိုက်ပါမယ်ပြီးကြကျွန်တော်ကိုလိုရေး server site ကိုယူဖို့ layout ထဲကနေပြီးကျွန်တော် site ထဲကနေကျွန်တော် more paper site paper ထဲမှာကျွန်တော် white အခြေကကိုဒါသမခနိုင်ငါလာမှာ high amount က crowd ဒါသမခနိုင်ငါလာမှာပြီးကြကျွန်တော် okay ကို click နှိပ်လိုက်ပါမယ်ပြီးကြကျွန်တော် AMD ကိုကျွန်တော်ဒီကလိုက်ပါမယ်ကျွန်တော်မဲကိုကျွန်တော်ဘေးနာကလိုက်ဖို့မဲဆိုလို့ကျွန်တော်အထာနာအောင်နာဆွဲချပြီးအတီးတီးကျွန်တော်ကဲထားလိုက်ပါမယ်ပြီးကြကျွန်တော် server ထဲမှာကျွန်တော် box sheet တစ်ခုဆွဲဖို့တော့လည်းကျွန်တော် layout ထဲကနေပြီးကျွန်တော် page setter ထဲကနေပြီးကျွန်တော်မှာ layout ထဲမှာကျွန်တော် border ပြီးကြ page border ပြီးကြ box ကို click နိုင်ပြီးကြကျွန်တော် white အချိန်မှာကျွန်တော် night label pd ကို click နိုင်ပြီးကြကျွန်တော် okay ကို click နှိပ်လိုက်ပါမယ်ပြီးကြကျွန်တော်ဒီမှာ box တစ်ခုရနေပါဗျကျွန်တော် a box ကိုဘေးနာတီကိုထည့်ပြီးကဲရှောင်းပြီးတော့လည်းကျွန်တော်ဒီမှာ layout ထဲကနေပြီးကျွန်တော်page setter တွေကနေကျွန်တော် layout ပြီး border page border ပြီးကျွန်တော်ဒီမှာ option ကို click နိုင်ပြီးညောင်းထဲမှာကျွန်တော် border and setting option ဆိုထဲမှာ top bottom left right 24 pt အတီးတီး file နေမှာကျွန်တော် 1 pt တော့ 1pt အတီးတီးရလိုက်ပြီးကျွန်တော် okay ကို click နှိပ်လိုက်ပါမယ်ပြီးကြကျွန်တော် okay ကိုထည့်ပြီး click နှိပ်လိုက်ပါမယ်ပြီးကျွန်တော်ဒီမှာကိုလိုတွေစာဝပုံစံအနေထားတစ်ခုတို့ရနေပါပဲကျွန်တော်အကောင်မှာကိုထေးချောင်းရဲ့ chip ပုံစံရှိသည့် preview တော့နဲ့ကျွန်တော် insert ထဲကနေပြီးကျွန်တော် chip ကို click နှိပ်လိုက်ပါမယ်ပြီးကြကျွန်တော်ဒီမှာ rectangle ကို click နှိပ်လိုက်ပါဘူးပြီးကြကျွန်တော် mouse ကိုပြီးchip ပုံစံရှိတစ်ခုဆွဲလိုက်ပါဘူးကျွန်တော်ရဲ့a chip မှာကိုကိုက်တဲ့ error ကို preview တော့နဲ့ကျွန်တော် a, chip format ကို click နိုင် chip format ထဲကကျွန်တော် chip face မှာကိုကိုက်တဲ့အစင်းရောကိုကျွန်တော် click နှိပ်လိုက်ပါမယ်ဒီကကျွန်တော်ကိုလိုရဲ့အစင်းရောနဲ့ chip ပုံစံတူရနေပါဘူးကျွန်တော်နောက်ထပ် chip တစ်ခုပေါ်ချောင်းတော့နဲ့ကျွန်တော် a chip ကို right click နိုင် copy you right click နိုင် paste ကို business ဆွေဒီက chip ပုံစံတစ်ခုနောက်ထပ်တစ်ခုပေါ်နေပါပဲညောင် chip ကိုကျွန်တော် mouse ကိုဖိပြီးအောက်ကိုဆွဲချလိုက်ပါမယ်ကျွန်တော်ပြီးကြကျွန်တော် a chip ကိုလိုချောင်းရင် design ပြောင်းဖို့ကျွန်တော်ဒီမှာကျွန်တော် right click နိုင်ပြီးကြကျွန်တော် edit point ကို click နှိပ်လိုက်ပါမယ်ပြီးကြကိုလိုရဲ့ပုံစံဆွဲဖို့ကျွန်တော် image sheet ကိုပြီးဆွဲပြီးကြကိုလိုချောင်းရင်ပုံစံ design sheet နဲ့ byte ဆွဲလိုရပါတယ်ကိုလိုရဲ့ design sheet နဲ့ပြီးဆွဲလိုရပါတယ်ပြီးကြအဖာက image sheet မှာကျွန်တော်ဒီမှာကိုလိုရဲ့အခုံးဆွဲလိုက်လိုရပါတယ်ပြီးကြကျွန်တော်ဒီကောင်မှာ gradient color ရှိ page အောင်တွန်းနဲ့ကျွန်တော်ဒီမှာ design ထဲကကျွန်တော် page color မှာကျွန်တော် page အဖက်ကို click နိုင်ပြီးကျွန်တော် gradient ထဲမှာကျွန်တော်2 color ကို click နိုင် color 1မှာ approve color 2မှာ apply ပြီးကြကျွန်တော် okay ကို click နှိပ်လိုက်ပါမယ်ဒီကကျွန်တော်ကိုလိုရဲ့ gradient around section တခုရပါပဲဒီကောင်ကျွန်တော်နောက်ထပ်ကိုထေးချောင်းရဲ့ logo တခုရခိုင် logo ရှိတခုထည့်ဖို့ကျွန်တော်ရတော့လဲကျွန်တော် insert ထဲကနေပြီးကျွန်တော်ဒီမှာ insert picture from this တပိုက်ကို click နှိပ်လိုက်ပါမယ်ဒီကကျွန်တော်ကိုလိုချောင်းရဲ့ပုံကိုထေးဖို့တော့နဲ့ကိုသိမ်းထားတဲ့နေရာ for id ကဲကို click နှိပ်လိုက်မယ်ပြီးကြကျွန်တော်ရခိုင် flash ကို click နှိပ်ပြီးကြကျွန်တော် insert ကို click နှိပ်လိုက်ပါမယ်ဒီကကျွန်တော်ဒီမှာရခိုင် design sheet တခုနဲ့ကျွန်တော် logo sheet တခုအားနေပါပဲကျွန်တော် logo ကိုကိုက်တဲ့နေရာကို free photo နဲ့ကျွန်တော် logo ရှိ edit file နေရှိမှာကျွန်တော် picture format တွေကကျွန်တော်ဒီမှာ red text ထဲကနေ info text ကို click နှိပ်လိုက်ပါမယ်ဒီကကျွန်တော်ဒီမှာကိုခွီးချောင်းရဲ့အနေထားကိုခွီးလိုရတဲ့အနေထား file နေပါပဲဒီကိုကျွန်တော်နောက်ထပ်စကီးချောင်းတီးတော့နဲ့ကျွန်တော်မှာ down ကနေချီကိုပြီးကျွန်တော်စကီးကြည့်လိုက်ပါမယ်ဒီအေရှန်လေးနဲ့ကီးတီးလို့ယူစားခဲ့ချီကိုပြီးနေချီလောက်ငယ်လိုက်ပါဦး ပ
ပြီးကျွန်တော် ခိုင် logo ရှိကိုကျွန်တော်အလေကောင်မှာထားချောင်းတွန်းနေကျွန်တော်ဒီမှာ picture format တွေကကျွန်တော် position မှာဒီမှာ position in middle center with square text wrapping ဆိုတော့ကျွန်တော် click လိုက်ပါမယ်ဒီကျွန်တော်ဒီမှာအလေကောင်မှာလောက်ခပါပဲဒီကျွန်တော်ဒီ logo ရှိကိုနေမုံဝါးပုံစံရှိလိုချောင်းတွန်းနေကျွန်တော်ဒီ logo ရှိ85နေချိန်မှာကျွန်တော်ဒီမှာ picture format တွေကနေပြီးကျွန်တော် color တွေကကျွန်တော်ဒီမှာ wash out ဆိုကိုclick လိုက်ပါမယ်ဒီမုံဝါးပုံစံဖိုင်လာပါကိုဒီကျွန်တော်ဒီ logo ရှိကိုကျွန်တော် chip ပုံစံဒီနောက်မှာထားချောင်းတွန်းနေဒီ logo ရှိကို click လိုက် right click လိုက် send to back ကိုကျွန်တော် click လိုက်ပါမယ် send to back ဆိုရင်ကျွန်တော်ဒီ logo ရှိတော့ဒီပုံစံဒီဒီ chip အစင်းရပုံစံကိုနောက်ကိုရောက်လိပါဘူးပြီးကြကျွန်တော်ကိုလိုရှာရင် passport ပုံချီထေဖို့ဖိုင်ရတော့လည်းကျွန်တော်နောက်ထပ် insert တွေကနေကျွန်တော်မှာ chip မှာကျွန်တော် reading ကrouter corner down wide နေ reading ကြီးတကိုကျွန်တော်ဆွဲလိုက်ပါဘူးပြီးကြကျွန်တော် reading ကြီးထဲမှာကျွန်တော် passport တဲပုံဖေးချောင်းတော့လည်းကျွန်တော် reading ကို click လိုက်ဒီ shape format တွေကနေပြီးကျွန်တော် shape face ထဲမှာကျွန်တော်ဒီမှာ picture ကို click လိုက်ပါဘူးပြီးကြ work off light ကိုကျွန်တော် click လိုက်ပါဘူးပြီးကြကျွန်တော်ကိုထေးချောင်းရဲ့တဲပုံကို click လိုက်ပြီးကြ insert ကို click လိုက်ပါတယ်ဒီကိုထေးချောင်းရဲ့တဲပုံရဲ့ကျွန်တော်chip ပုံစံထဲမှာအလိုလျောက်ရောက်ပြီးသားဖိုင်လာပါတယ်ဒီကကျွန်တော်နောက်ထပ်စာသားတွေကို right ထေးချောင်းစာသားတွေ right ကိုကျွန်တော် insert ထဲကနေပြီးကြကျွန်တော်ဒီမှာtest box တော့ test box ကို click လိုက်ပါမယ်ပြီးကြကျွန်တော်ဒီမှာ test box တခုဆွဲလိုက်ပါဘူးဒီကကျွန်တော်အိမ်ထဲမှာကို right ချောင်းစာသား right တွေကို right ထည့်လိုက်ပါမယ်ဒီမှာကျွန်တော်ဒီမှာတာကြီးရဆိုမှာ 3RD မှာ RD ကို right ချန်ကကျွန်တော်ဒီမှာ home ထဲကနေပြီးကျွန်တော်ဒီမှာ super script ကို click လိုက်ပါဘူးဒီကကျွန်တော် RD right ကိုပြီးကျွန်တော် home ထဲကပြီး super script ကိုပဲပယ်နှိုင်းလိုက်ပါဘူးပြီးကျွန်တော်စာ right ပါဘူးပြီးကြကျွန်တော်ဒီစာသားကိုကျွန်တော် selection မဲ့ပြီးကိုလိုရှာရင် font pro ကိုကျွန်တော်ဒီမှာ font ကိုလိုရှာရင် font ကို click လိုက်ပါမယ်ပြီးကြကျွန်တော်ဒီမှာစာလုံး size ကို keyboard နဲ့ကျွန်တော် increase font size ကိုကျွန်တော် click လိုက်ပါမယ်ဒီကကျွန်တော်ဒီမှာ text box တွေကို break ကိုနေရှိလောက်ကျွန်တော်ဆွဲထားလိုက်ပါမယ်ကိုလိုရှာရင်ပြီးကြကျွန်တော်ဒီကော tab နဲ့လာလိုက်ပါမယ် tab နဲ့လာလိုက်မယ်ပြီးကြကောလေး tab နဲ့လာလိုက်ပါမယ် tab နဲ့ပြီးကြကျွန်တော်ဒီကောင်မှာဒီ text box မှာကျွန်တော်တခု arrow လေးမှာဖေးချောင်းတွန်းနေကျွန်တော်ဒီ text box 85နေရှိမှာကျွန်တော် shape format တွေကို click လိုက် shape format တွေကနေပြီးကျွန်တော် shape face မှာကျွန်တော် node face ကို click လိုက်ပါဘူးပြီးကြ shape outline မှာလည်းကျွန်တော် node outline ကို click လိုက်ပါဘူးပြီးကြကျွန်တော်နောက်ထပ်စာသားတွေထေးချောင်းလေးတွန်းနေကျွန်တော်နောက်ထပ်စာသားတွေထေးကိုကျွန်တော်နောက်ထပ် text box တခုကိုဆွဲလိုက်ပါဘူး insert ထဲကနေပြီးကျွန်တော်ဒီမှာ text box draw text box ပြီးကျွန်တော်ဒီမှာ text box တခုဆွဲလိုက်ပါတယ်ပြီးကျွန်တော်အိမ်ထဲမှာ text box မှာစာသားရလိုက်ပါဘူးပြီးကျွန်တော် text box မှာစာသားကိုကျွန်တော် selection မဲ့ပြီးကျွန်တော်ဒီမှာ home ထဲကနေပြီးမှာ center ပြီးကိုလိုရှာရင် font ကိုမှာပေါ့ကိုကိုလိုရှာ font ကိုပေါ့ကိုပြီးကိုလိုရှာရင် size ကိုပေါ့လိုက်ပါဘူးကိုလိုရှာရင် size ကိုရပဲဆိုပြီးကျွန်တော်အိမ်ထဲမှာကျွန်တော်text box မှာလည်းကျွန်တော်တခု arrow လေးမထေးချောင်းအတွက်လည်းကျွန်တော် shape format ထဲမှာကျွန်တော် shape face ထဲမှာကျွန်တော် no face shape outline မှာလည်းကျွန်တော် no outline ကို click လိုက်ပါဘူးဒီကကျွန်တော်ကိုလိုချောင်းရဲ့အမှာ text box တခုလာနေပါပဲကိုလိုရဲ့နေရာနားလိုက်ကိုဝီထလိုက်ပါဘူးပြီးကကျွန်တော်ဒီနေရာမှာလည်းကျွန်တော်နောက်ထပ် text box တွေထေးချောင်းတွန်းနေနောက်ထပ် text box တွေထေးဖို့ကျွန်တော် insert ထဲက text box
draw text box ကိုကျွန်တော် click နှိုင်းလိုက်ပါမယ်ပြီးရင်ကျွန်တော်ဒီမှာ text box ကိုထည့်စစ်လိုက်ပါမယ်ကောင်းပါပြီးရင်ကျွန်တော်စာသားကို selection လုပ်ပြီးရင်ကျွန်တော်ဒီမှာကိုလိုရှောင်းရဲ့ font ကို brown ကိုလိုရှောင်း font ကို brown ကိုလိုရှောင်းရဲ့ size ကို brown increase font size နဲ့ကိုလိုရှောင်းရဲ့ size ကို increaseကိုလိုရှောင်း size ကို increase ပြီးရင်ကျွန်တော်ဒီကောင်မှာ center ကျွန်တော် text box မှာလည်းကျွန်တော်တခုအရော်လေးမဖိတ်ဆောင်တွန်းနေအမှာ shape format ထဲကနေပြီးကျွန်တော် shape face မှာကျွန်တော်ဒီမှာ no face shape outline မှာကျွန်တော် no outline ပြီးရင်ကျွန်တော်ဒီကောင်ကပြီးရင်ကျွန်တော်ဒီကောင်ကိုလိုရှောင်းရဲ့အောက်ကိုဆွဲရှာဖို့မှာဆွဲရှာလိုက်ပါတယ်ဆွဲရှာလိုက်တယ်ဒီမှာပြီးရင်ကျွန်တော်နောက်ထပ်မှာ text box ထိချောင်းတွန်းနေကျွန်တော်ဒီနေရာမှာနောက်ထပ် bar code ပုံစံတစ်ခုထိချောင်းတွန်းနေ insert ထဲကနေပြီးရင်ကျွန်တော်ဒီမှာ text box draw text box မှာဒီမှာတခု text box တခုဆွဲလိုက်ပါတယ်ဆွဲလိုက်ပြီးရင်ကျွန်တော်ဒီမှာလိုက်တယ်ကျွန်တော်ဒီကောကို selection မဲ့ပြီးရင်ကျွန်တော်ဒီမှာ home ထဲကနေပြီးရင် bar code ပုံစံ font ကိုကျွန်တော်ပေါက်လိုက်ပါဘူးပြီးရင်ကိုလိုရဲ့ size ကိုယူလိုက်ဖို့ပြီးရင်မှာ center ထားလိုက်ဖို့ဒီကောကြောင့်တော့ကျွန်တော် shape ပုံစံမှာတော့ကျွန်တော်ဒီမှာ arrow ဖေးထားလိုက်ပါမယ်ဒီကောင်မှာလည်းကျွန်တော် shape မြေစာသားတွေကိုအောက်ကနေလေးလောက်ရှာထားလိုက်ပါမယ်ပြီးရင်ကျွန်တော် passport ကိုနည်းနည်းကိုလိုတွေပိုင်းနည်းလောက်ရှာထားလိုက်ပါဘူးပြီးရင်ကျွန်တော် principal ထမ်းမှာကျွန်တော် lambda ထိချောင်းတွန်းနဲ့ကျွန်တော် insert ထဲကနေပြီးရင်ကျွန်တော် lambda ထဲကိုဥပမာinsert ထဲကနေပြီးရင်ကျွန်တော်ဒီမှာ picture insert picture from this device ပြီးကိုလိုချောင်းရဲ့ lambda ကို click နိုင်ဖို့ပြီးရင် insert ကို click နိုင်လိုက်ပါဘူးဒီကျွန်တော်ဒီမှာကိုလိုချောင်းရဲ့ lambda စံနောက်နေပါဘူးအဲ့ကောကိုကျွန်တော် picture format ထဲကနေပြီးရင်ကျွန်တော်ဒီမှာ red text မှာ in front of text ကိုကျွန်တော်ယူလိုက်ဖို့ကိုလိုချောင်းနေရာကိုဝှီပေါ်အောင်ပြီးရင်ကျွန်တော်အကောင့်နဲ့ကိုလိုချောင်းနေရာကိုအမိုက်ဝှီလိုက်ပါဖို့ဒီကျွန်တော် lambda ဆိုမိုဝါဖိုင်နေတည်တော့လဲကျွန်တော်အဲ့ကောကိုပြောင်းဖို့ဆိုကြကျွန်တော် picture format ထဲကနေပြီးရင်ကျွန်တော်ဒီမှာ color ထဲမှာကျွန်တော်ဒီမှာထောင်းရပုံစံ black and white 75% ဆိုကိုကျွန်တော် play လိုက်ပါတယ်ဒီကကျွန်တော် lemon တခုမှာထောင်းလို့ရနေပါဘူးရနေပါပဲဒီကကျွန်တော်နောက်ထပ်ဒီကောင်မှာကျွန်တော်နောက်ထပ်စာသားတစ်ခုထိချောင်းတွန်းလဲကျွန်တော်အထာက chip မှာစာသားထိဖို့တွန်းလဲ right click နိုင် add text ကိုကျွန်တော် click လိုက်ပါတယ်ပြီးကကျွန်တော်ဒီမှာစာသားတစ်ခု right လိုက်ပါဘူးပြီးရင်ကျွန်တော်အဲ့ကောကို selection မဲ့ပြီးရင်ကျွန်တော် home ထဲကနေပြီးရင်ကိုလိုရဲ့ font ကိုပေါက်ဖို့ပြီးရင်ကိုလိုရဲ့ size ကိုပေါက်ပါဖို့ကိုလိုရဲ့ကျွန်တော် size ကိုပေါက်လိုက်ပါမယ်ဒီကိုလိုရဲ့ပိုင်းကျွန်တော် passport ဒီ version လေးကိုကျွန်တော်ရဲ့ပိုင်းဝှီလိုက်လို့ရပါတယ်ကိုလိုဆိုင်စာသားတွေကိုကိုလေးဒီဘိုင်လွယ်ဒီဖောက်ကိုဝှီလိုက်ပြီးကျွန်တော်ဝှီလိုက်လို့ရပါတယ်အခုဆိုကြကျွန်တော်လိုဆောင်ရဲ့ ID ကတခုရနေပါဗျာဟိုကိုတင်ဖို့ဆိုကြကျွန်တော် file တွေကနေပြီးကျွန်တော်ဒီမှာ CS နဲ့ CA ကနေကျွန်တော် browse ကျွန်တော်ကိုလိုရဲ့နာမည်ကိုလိုထိဆောင်ရဲ့နာမည်တခုရလေးပြီးဥပမာ my IDက CAR ဒီကဥပမာ my ID ကလိုရလေးပြီးကျွန်တော် save ကိုနှိုက်ပြီးကျွန်တော်တင်လိုက်ပါမယ်ဒီကကျွန်တော်ဒီမှာကိုလိုဆောင်ရဲ့ ID ကတခုရပါပဲအားလုံးကိုကျေးဇူးတောင်းပါတယ်